မင်္ဂလာပါလို့နှုတ်ခွန်းဆက်တတ်လိုက်ပါတယ်ရှင်
တိရတဲ့အခါတကားအနီးမှာရှိတဲ့ထိုင်ခုံပေါ်မှာနောက်ပြန်လဲကျသွားတဲ့ကွယ်သူဟာအင်မတန်မှအိုမင်းပြီးဝလွန်းတဲ့အတွေ့အဲ့ဒီလိုလဲကျသွားတဲ့အခါဂုတ်ကြိုးပြီးတည်သွားရှာတဲ့ကွယ်သူသေးတဲ့အချိန်မှာသူအသက်68နှစ်ရှိပြီဖြစ်တယ်သူဟာအနှစ်40တန်းတန်းဣတရေလအမျိုးသားတွေကိုဥဆောင်သွားခဲ့တဲ့ကွယ်တူလေးတူမလေးတို့ရေဖခင်အမှုတော်ကိုဆောင်တဲ့ရစ်ပြောဟိတ်ကြီးအေလီရဲ့သားတွေဟာဖခင်ကြီးကထိထိရောက်ရောက်မဆုံးမနိုင်တဲ့အတွေ့ဆိုးသွမ်းမိုက်မယ်ပြီးလူကိုမကြောက်ဖခင်ကိုမကြောက်ဘဲအပြစ်ဒုစရိုက်တွေပြုလုပ်ကြတဲ့အတွေ့နောက်ဆုံးအပြစ်ရဲ့အခါဟာတေချင်းဆိုတဲ့အတိုင်းနှစ်ယောက်စလုံးတေပွဲဝင်ကြရတော့တာပဲတဲ့ကွယ်တနာစီယာဖခင်ကြီးခမများမှာလဲတေဆုံးသွားရရှာတာပေါ့ခလေးတို့လဲအေလိရဲ့သားတွေဖြစ်တဲ့ဟော့ဖနီနဲ့ဖိနဟတ်တို့ကိုတင်ကန်းစာယူပြီးသူတို့လိုမဆိုးသွမ်းပဲခလေးတို့ရဲ့မိဘစကားကိုနားထောင်ပြီးလိမ္မာတဲ့ခလေးတွေဖြစ်ကြပါစေလို့ဒေါ်လေးလတ်လတ်ဆန္ဒပြုလိုက်ပါတယ်ကွယ်တူလေးတူမလေးတို့ရေဒီနေ့တမကျန်းစာပုံပြင်ဖြစ်တဲ့ရစ်ပြောဟိတ်အေလိနဲ့သားများဆိုတဲ့ပုံပြင်ကိုနာတော့တာဆင်းရင်ချွေးလန်းချက်မြစ်ကြပါစေကွယ AWR မျိုးလင့်ချင်းအတန်တော်တာရှင်များခင်ဗျာမျိုးလင့်ချင်းအတန်ဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3913198လိုင်းခွဲနံပါတ်1192တို့ဆက်သွယ်နိုင်ပါ रे ခင်ဗျာတောတာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့အမေးရှိရင်အဖြေရှိတယ်ဆိုတဲ့အစီအစဉ်ဖြစ်ပါ रे ရှင်မေးစရာအော်မေးခွန်းလားဒီမေးပါဒီမေးခွန်းလေးတစ်ချက်ဖြေစရာအဖြေရှိတယ်ရှိတယ်没戏，撇戏的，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 戏的。多大新闻呀？没戏，撇戏的，看哪个呢？多大新闻？唐个来嘞？美国面个连登路，皮夹皮的，看哪批牌嘞？伊看哪嘛？多大新闻？必须美面路的，他妈讲啥的嘛？讲洋面个，美面不洋的，来来抓揪揪阿爸嘞？ဒီစီစဉ်ကိုကျွန်တော်လာမျိုးဝင်းကနေစီစဉ်တာဖြစ်ပြီးတော့မိကွန်များကိုကူညီဖြည့်ပေးတာကတော့ဆရာဦးနယ်ဦးဖြစ်ပါတယ်ခင်ဗျမင်္ဂလာပါဆရာကြီးဒီနေ့တစ်ခါထပ်ပြီးတော့အမေးရှင်အဖြစ်ရှိတဲ့ကဏ္ဍကနေမိကွန်တစ်ခုမေးချင်ပါတယ်ပြရိကျန်ခန်းကြီး3အငယ်14မယေတာထားချက်ကိုကျွန်တော်ဆွေးနွေးကြပါတယ်။ဗြဟ္မာခန်းကြီး3အငယ်14မှာကဘလို့ရေးထားသဲဆိုတော့လောဒကီမြို့၌ရှိသောအသင်းတော်ဤတမန်ကိုဤသို့ရေး၍မှားလိုက်လော။ဖျားသခင်ဝေနယတတဝါတို့အထွတ်တစ္ဆာရှိ၍ဟုံမှန်သောတက်တီခံအာမင်းအမိန့်တော်ကဒီနေရာမှာသူ့ရဲ့စာပိုက်ကလေးတစ်ခုရဲ့ဆိုလိုချက်ကိုကျွန်တော်ဝေဖန်ချင်တာပါ။ဘလို့တွေ့ရလဲဆိုတော့ဖျားသခင်ဝေနေရတတဝါတို့ရဲ့အထွတ်ဒါကတော့သခင်ယေရှုခရစ်ကိုဆိုလိုတာဆိုတာကျွန်တော်တော့နားလည်သဘောပေါက်ပါတယ်ဒါပေမဲ့ဒီမှာရေးသားပုံကဖျားသခင်ဤဝေနေရတတဝါအထွတ်ဆိုတာကဖျားသခင်ဖန်ဆင်းထားတဲ့တက်ရှိအရာအလုံးကိုဆိုလိုတာဖြစ်ပါလိမ့်မယ်အဲ့ဒီဖန်ဆင်းထားတဲ့တက်ရှိတတဝါအလုံးရဲ့အထွတ်ဖြစ်တဲ့ဖျားသခင်ရဲ့သားတော်သခင်ယေရှုခရစ်လို့ဆိုလိုတဲ့သဘောလဲတက်ရောက်နေတယ်လို့တွေ့ရပါတယ်ဒီတော့သခင်ယေရှုခရစ်ဟာဖျားသခင်ဖန်ဆင်းထားတဲ့ပုပ်ကိုဆိုပြီးတော့အတိတ်ပဲတက်ရောက်သွားသလိုလို့ကျွန်တော်တို့ခံစားနားလည်သွားနိုင်ပါတယ်ဒီတော့ဒီကြမ်းကြဲ့ရဲ့ဆူလိုရင်းအတိတ်ပဲကဘလို့အတိတ်ပဲမျိုးရှိတယ်လဲဆိုတာကိုကျေးဇူးပြုဖြေကြားပေးစီလိုပါတယ်ဟုတ်ကဲ့ဆရာကြီးဒီကြမ်းကြဲ့မှာကျွန်တော်တို့ပြန်ကြည့်လိုက်တဲ့အခါမှာဝေနေရတတ္တဝါတို့ရဲ့အထွတ်ဆိုတာပါအဲ့တော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲအထွတ်ဆိုတာကအကြီးမြတ်ဆုံးအမြင့်မြတ်ဆုံးအစဦးပထမဒီအဓိပ္ပာယ်ကိုကျွန်တော်ဆောက်ပါတယ်။အော်ဒီကျမ်းကျက်အရာကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဘယ်လိုတွေ့ရလဲဆိုတော့ဝေနေယတတ္တဝါတို့အထုဆိုတဲ့အခါမှာ
판신진ခံရတဲ့တရားတွေအားလုံးရဲ့အရှင်ဥဆုံးဆိုတဲ့အဋ္ဌပံပါတယ်လို့ပဲသို့တော်တမန်ကျမ်းစာကိုကျွန်တော်တို့ကြည့်မှာကြည့်တဲ့အခါမှာရှင်ယောဟန်ခန်းကြီး1အငယ်1ကနေ3ကိုကျွန်တော်ဖတ်ချင်ပါတယ်ရှင်ယောဟန်ခန်းကြီး1အငယ်1ကနေပြီးတော့3အစဦးဦး၌နှုတ်ကပတ်တော်ရှိ၏နှုတ်ကပတ်တော်သည်ဖျားသခင်နှင့်အတူရှိ၏နှုတ်ကပတ်တော်သည်လည်းဖျားသခင်ဖြစ်တော်မူ၏ထိုနှုတ်ကပတ်တော်သည်အစဦး၌ဖျားသခင်နှင့်အတူရှိ၏ထိုနှုတ်ကပတ်တော်သည်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူ၏ဖန်ဆင်းတော်မူခြင်းနှင့်ကင်းလွတ်လျက်ဖြစ်သောအရာတစ်စုံတစ်ခုမျှမရှိထိုနှုတ်ကပတ်တော်၌အသက်ရှိ၏ဒီကျမ်းချက်ကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဘယ်လိုတွေ့ရလဲဆိုတော့နှုတ်ကပတ်တော်ဆိုတာကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲသခင်ခရစ်တော်ကိုဆိုလိုရင်းဖြစ်ပါတယ်ဒါကြောင့်သခင်ခရစ်တော်သည်ဖန်ဆင်းခြင်းကိုဥဆောင်ခဲ့တဲ့ဖန်ဆင်းရှင်ဖြစ်သခင်ခရစ်တော်ရဲ့ဖန်ဆင်းခြင်းနဲ့ကင်းလွတ်တဲ့အရာတစုံတစ်ခုမှမရှိဘူးဆိုတာကျွန်တော်တို့တွေ့ရတယ်။နောက်ကျမ်းချက်တစ်ချက်ကိုကျွန်တော်တို့ဆက်လက်ပြီးတော့ကြည့်ကြစို့ဗမာတွေ့ရလဲဆိုလို့ရှိရင်ကောလောသဲအခန်းကြီး2အငယ်6မှာကျွန်တော်တို့တွေ့ရတယ်။အကြောင်းမူကားဖျားသခင်ဇာတိအဖြစ်တော်ဤပြည့်စုံခြင်းအပေါင်းသည်သခင်ခရစ်တော်၌ကိုထင်ရှား၍ကင်းဝတ်တော်မူ၏ကောလောသဲခန်းကြီး2အငယ်6မှာကျွန်တော်တို့တွေ့ရတာသခင်ခရစ်တော်မှာဖယားသခင်ရဲ့ဂုံတော်နဲ့ဘုံတော်အပြည့်စုံရှိတယ်ဆိုတာကိုဒီကျမ်းချက်နေရောကျွန်တော်တို့ကိုပေါ်ပြထားခြင်းဖြစ်ပါတယ်။နောက်ကျမ်းချက်တစ်ချက်ကတော့ဟေဘရဲခန်းကြီး1အငယ်8မှာတွေ့ရပါတယ်။ဟေဘရဲခန်းကြီး1အငယ်8တားတော်ကိုကအိုဖယားသခင်ကိုရောဤပလင်သည်နှိမ့်ဆတ်ထာဝရပလင်ဖြစ်ပါ၏ကိုယ်တော်ဤနိုင်ငံသည်တရားသဖြင့်စီရင်သောနိုင်ငံဖြစ်ပါ၏ဒီစကားကတော့ကျွန်တော်တို့ဆက်ဖတ်ကြည့်တဲ့အခါမှာခမည်းတော်ကနေပြီးတော့သားတော်ကိုပြောတဲ့မိန့်တော်မူတဲ့အချက်ဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒီလိုအလားတူချမ်းချက်တွေအများကြီးရှိပါတယ်အော်ဒီချမ်းချက်အားလုံးကဘာဆိုလိုနေတာလဲဆိုတော့သခင်ခရစ်တော်သည်ဖျားဖြစ်တယ်သခင်ခရစ်တော်သည်ဖန်ဆင်းရှင်ဖြစ်တယ်သခင်ခရစ်တော်ရဲ့ဖန်ဆင်းခြင်းနဲ့ကင်းလွတ်တဲ့အရာတစ်စုံတစ်ခုမှမရှိဘူးဆိုတာကျွန်တော်တို့တွေ့ရအဒီနေရာမှာသခင်ခရစ်တော်သည်ဖန်ဆင်းခြင်းရဲ့အစမူလပထမအရှင်ဖြစ်တယ်ဆိုတာပြောနေခြင်းဖြစ်ပြီးတော့ဖန်ဆင်းခြင်းခံရတဲ့တရဝါရီရဲ့တန်းစီလိုက်တဲ့ခါမှာသူတို့ရဲ့အစဦးလို့ဆိုလိုခြင်းမဟုတ်ပါဘူးဖန်ဆင်းခြင်းခံရတဲ့တရဝါဒီထဲမှာသခင်ခရစ်တော်ပါဝင်နေခြင်းမဟုတ်ဘဲနဲ့ဖန်ဆင်းသမျှအားလုံးရဲ့ဖြစ်ပေါ်ရာအစဦးမူလပထမဖြစ်တယ်ဆိုတာကိုဆိုလိုခြင်းဖြစ်ပါအဓိပ္ပာယ်ကတော့သခင်ခရစ်တော်ကဖန်ဆင်းရှင်ဖြစ်တယ်ဆိုတာကိုဆိုလိုခြင်းဖြစ်ပါတယ်။ဒါကြောင့်ဒီကျမ်းချက်သည်သခင်ခရစ်တော်ကိုဖန်ဆင်းခြင်းခံရတဲ့ပုဂ္ဂိုလ်တစ်ပါးအနေနဲ့ဖော်ပြခြင်းမဟုတ်ဘဲနဲ့ဒီကျမ်းချက်သည်သခင်ခရစ်တော်ကိုဖန်ဆင်းခြင်းခံရတဲ့အရာခတ်သိမ်းတို့ရဲ့ဖန်ဆင်းရှင်မူလအစပထမဖြစ်ကြောင်းကိုသက်သေခံနေခြင်းဖြစ်ပါတယ်ဆရာ이간나니도다신의메군묘를싸우쪼려시바데크냐메군묘메로인 AWR 묘린님아탄사라이뜻다마989보호사라이지양군묘도예다삐보내마데크냐ရှင်မေဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာရိုက်တက်တာအမ683သို့မဟုတ် 989 ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ချင်ရင် voh@awrmyanmar.org ဖြစ်ပါတယ်အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိမ့်စာကတော့www.awrmyanmar.org ဖြစ်ပါတယ်ရှင်။သောတာရှင်များရှင်။ဓာရီတော်အတန်းစာပြီးစာဥဌာဏကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာဥသင်တန်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များသင်နှင့်သင်ကျမ်းမာရေးစာပြီးစာဥသင်တန်း
ရှာဖွေတွေ့ရှိခြင်းလမ်းညွန်စာပေးစာအုပ်တင်နဲ့ကျမ်းမာခြင်းနဲ့တက်ရှိခြင်းသင်ခန်းစာတဘာဝဆရာဝန်ရှိဦးစာပေးစာအုပ်တင်နဲ့တို့ဖြစ်ပါရဲ့ရှင်တင်နဲ့အားလုံးဟာအခမဲ့တင်နဲ့တွေဖြစ်ပါတယ်ဓာတိတော်အတန်းစာပေးစာအုပ်ဌာနသို့ဆက်သွယ်လိုပါကဓာတိတော်အတန်းစာပေးစာယူဌာနစာတိုက်တက်တာမှတ်681ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာတော်တော်ရှင်များခင်ဗျာ AWR မြွန်လင်းချင်းအတံမြန်မာအစီအစဉ်ကိုနက်6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 9033ညာပိုင်း9နိုင်မှ9နိုင်ခွဲအထိ22မီတာ kHz 13625အနေထုတ်လွှင့်ပေးနေပါတယ်ခင်ဗျာ AWR မြွန်လင်းချင်းအစာခရစ်တော်ကိုမျှော်လင့်သောတတ္တမနှင့်အသင်းတော် KSDA အာကခွန်မှအတံလွှင့်ခဲ့ခြင်းဖြစ်ပါတယ်ရှင်AWR မြွန်လင်းချင်းအတံကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ ဂျေဇုတင်ပါတယ်ခင်ဗျာ